Mingla ba pritat ji. Ye din ni ma ro a pe saka so le kaung san le ne be taya saka le ho ba me. Bun ji ko dai le taya na pritat ro ko a pe saka pyo de lo ba be. A pe saka ka pyo tat pho lo de. Ko ma atta atta sait ma ji bu so lo shin. A pe saka pyo ko lwe ba lai me. Ko ma mitta sait shi de so yin อภิสกาเปียวผู้ล้วบาเลยมั้ยทีโลอภิสกาเปียวได้เนี่ยมาตะคู่ชื่อดากยุติตันโตอภิสกายุติมตันโตอภิสกาหลุ่นําမျိုးရှိတယ်ทีโลမျိုးနှစ်မျိုးရှိတဲ့နေရာမှာတချို့ကြားဘူးကြားလိမ့်မယ်ကိုယ်ကိုအဘိစကားတော့ပြောတယ်ဒါပေမဲ့ကိုယ်လုံးလို့မရတော့ကိုယ်ကျွမ်းကျင်တော့နေပယ်မဟုတ်တော့ကိုယ်ညာနေမမီတော့အရာတွေလာပြီးတော့ အကျံပေးပြီးတော့အဘိဓမ္မပြောကြတော့အတုံးမတဲ့ဒါတော့အတုံးတဲ့တဲ့အဘိစကားကတော့မြစ်တာနဲ့ရှင်တဲ့စကားပဲကိုယ်စကားကိုနားထောင်တဲ့သူရဲ့ပဝင်းခြင်းအခြေအနေအနေအထားကိုကြည့်ပြီးတော့လိုက်ရောညီတွေအဘိစကားပြောပေးလိုက်ရတာပဲအဲ့တော့ဥပမာအဖြစ်အားနေနေတဲ့သူတွေရှိမယ်ဆိုရင်အားငယ်နေတဲ့သူတွေရှိမယ်ဆိုရင်အားမငယ်နဲ့ အငယ်တော်လို့ရှိရင်ဒီတဲ့ပို့ပြီးတော့ပြိုလဲဖို့အကြောင်းလေးဖြစ်လိမ့်မယ်ဒါကြောင့်မလို့စိတ်ကိုတင်းထားတယ်တယ်တော့မှအရှုံးပေးဖို့မစင်စားနဲ့ကြိုးစားနေတဲ့မြတ်အခွင့်ရေးရှိတယ်ဒီလိုအားပေးလဲရတယ်အော်တကယ်လို့အလုံးလုံးနေရင်လည်းအစင်မပြေဖြစ်နေတဲ့သူမျိုးဆိုအစင်မပြေဘူးဆိုတာရှိရင်အစင်ပြေတယ်ဆိုတာလည်းရှိနိုင်တယ်တတိထားပေါ်ရှေးလျှောက်အမနဲ့အောင်တတိထား အခုလုံနေတဲ့အလုပ်ကိုလည်းပဲဆက်လုပ်တဲ့အထင်မှာဆက်လုပ်အရှုံးပုံများသွားလိမ့်မယ်စသည်ဖြင့်အဲ့တော့ရက်တင်တဲ့ထင်ရင်ရရမယ်အစင်မပြေဘူးဖြစ်နေတဲ့အရာတွေကိုလည်းစိတ်ဓာတ်မကျနဲ့တတိပြန်ထားပြီးတော့တိုင်ပင်တဲ့တဲ့သူနဲ့တိုင်ပင်ပြီးအကြံကောင်းညာကောင်းယူပြီးတော့ပြန်ပြိုးထောင်ပါပြန်ကြိုးစားပါလို့ပြောတဲ့နေနောက်မိဘအတိုင်းဝိုင်းစသည်ဖြင့်နောက်ခံအကြောင်းတွေမကောင်းလို့ ကိုယ်မှလည်းပဲတယောက်တည်းပဲဘဝကိုရက်တရလို့မဟုတ်စိတ်ထွေတအားကြနေတယ်ဆိုရင်လည်းပဲဒီလိုအရာမျိုးကိုလူတိုင်းနေပါတော့ကြုံရတတ်တယ်လောကမှာအစဉ်ပြေတဲ့သူဆိုတာကနည်းနည်းလေးပဲရှိတာအဲ့ဒီအစဉ်ပြေတဲ့ဆိုတဲ့သူတွေတောင်မှသူတို့မှာအစဉ်မပြေတော့တခြားအရာပဲရှိနေသေးတယ်တယောက်တည်းဆိုပြီးတော့လည်းပဲအာမငင်နဲ့ ကိုယ့်ရဲ့အရေးအချင်းကိုတိုးတက်အောင်ဒါကြိုးစားအဲ့ဒီလိုတိုးတက်အောင်ကြိုးစားရင်းနဲ့ကိုယ်ဘေးနားမှာရှိတဲ့မိတ်ဆွေအဲ့ဒီမိတ်ဆွေတွေနဲ့အဆင်ပြေအောင်ကြိုးစားအပေါင်းအသင်းမိတ်ဆွေရှိအောင်ကိုယ့်ဘက်ကအတက်နိုင်ဆုံးပြူငါစွာရင်ကျေးစွာသာဆက်ဆံကိုလိုချင်တာမရခင်လိုရပန်းနိုင်ကိုမရောက်ခင်မှာနှိမ့်ကြတယ်လို့ဘယ်တော့မှမထင်နဲ့ အဲ့လိုကာလာမျိုးမှာပြုံးတင်ပြုံးပြထားရမယ်။နောက်ကိုကိုကိုနှိမ့်ချထားတဲ့နှိမ့်ချထားရမယ်။ဒီလိုနဲ့ပဲတီးခန့်ပြီးတော့ဆက်ပြီးရှောက်ရမှာပဲအာမငယ်နဲ့။အဲ့တော့နှိမ့်ချတယ်လို့လည်းဘယ်တော့မှမတွက်နဲ့။ဘဝအတွက်ကြိုးစားတယ်ဆိုတဲ့နေရာမှာဘယ်တော့မှနှိမ့်ချတယ်ဆိုတာမရှိဘူး။ထိပ်ပိုင်းမှာရောက်နေတဲ့ဆိုတဲ့သူတွေကလည်းဒီလေကရစ်တွေကိုတတ်လာကြတာပဲလို့ပြောပေးရတယ်။အဲ့တော
ောက်တာလမ်းလျှောက်နေတဲ့သူဟာခရီးရောက်နေမှာပဲလမ်းမလျှောက်ဘဲနဲ့ထိုင်မှိုင်နေတဲ့ဆိုရင်တော့ဆုံးရှုံးမှုနဲ့တွေ့တတ်တယ်ဘဝသည်ပို၍ပို၍မောင်ကျသွားတတ်တယ်အဲ့တော့ကိုကမောင်ကျမသွားရအောင်ဆက်ရှောင်နေမှာပဲဒါကြောင့်လှုပ်တင်တာကိုလှုပ်ပြီးတော့အချိန်မဖြုံးဘဲနဲ့ရှောက်တဲ့ခရီးကိုဆက်ရှောက်အားပေးရတနေ့ရောက်မယ်အားပေးရနောက်ဆုံးအဆင်ဘယ်လိုမျိုးအားပေးလို့ရလဲဆိုတော့ကြိုးတာကြိုးစားကြိုးစားနေသမျှအလုပ်မှသမျှသည်ရေအိုးတဲ့ကိုရေတပေါက်ချင်းကျနေသလိုပဲတနေ့ပြည့်သွားတာပဲဒါတော့အလုပ်သာလုပ်နေအလုပ်လုပ်နေသောအားဖြင့်တန်ဖိုးလည်းရှိတယ်နောက်ပြီးရှောက်နေသောအားဖြင့်ရောက်လည်းရောက်မယ်ဘာမှစိတ်တက်ကြစရာမရှိဘူးဘယ်တော့မှစိတ်တက်ကြဖို့အကြောင်းကိုမတွင်းနဲ့ဒါ
ကိုမှာကျမ်းမာရေကောင်းနေသေးတယ်ဆိုရင်လုံနိုင်စွမ်းကိုမှာရှင်းနေသေးတာပဲမတန်စွမ်းပုဂ္ဂိုလ်တွေထောင်မှာသူတို့ဘဝရဲ့အတ္တမဝမ်းကြောင့်တစ်ခုခုကိုလုံနိုင်တဲ့ခက်ရောက်နေပြီအဲ့တော့ကိုကချင်းနှစ်ဖက်လက်နှစ်ဖက်အဆုံရှိနေတယ်ဆိုရင်ဘာမှအားငယ်စရာမလိုဘူးကျိုးတာကျိုးစားနေတနေ့ရောက်ရမယ်အချိန်တော့မပြုံးနဲ့အခွင့်အရေးတွေကိုမပြုံးနဲ့ ကိုလက်ရှိရှိနေတဲ့အနေအထားတွေကိုမဖြည့်ဆည်းမိအောင်တော့တတိထားလို့ပြောပြရမယ်အဲ့တော့အချို့အပြင်တော့ဘယ်တော့မှဆွေးတယ်မကြပါနဲ့ဘုန်းကြီးပရိသတ်တွေလည်းစိတ်တကြဖို့ဆိုတော့ကိုစိတ်ကူးတဲ့ကိုဝင်ကိုဝင်မလာပါစေနဲ့ဒီလိုအနေအထားတွေအခက်အခဲတွေဆိုတော့ဘုန်းကြီးကိုယ်တိုင်ကြော်ဖြတ်လာခဲ့တာအစင်မပြေတာတွေဂျုံလို့ရှင်ရယ်ပဲအဲ့အစင်မပြေတာကိုတီးခံပြီးကြော်ဖြတ်ခဲ့တာပဲအခက်အခဲ
တွေရှိလေဂယုဆိုင်မနေပဲနဲ့ကိုယ်အလုပ်ပဲကိုယ်အာရုံစိုက်ပြီးတော့ကျော်ဖြတ်ခဲ့တာပဲရောက်ခဲ့တာပဲလို့ဒါကြောင့်ကိုယ်လမ်းကိုဖြောင်းဖြောင်းလျှောက်ပါရောက်ပါလိမ့်မယ်အားဘယ်တော့မှမလျှော့ပါနဲ့အောင်မြင်ပါလိမ့်မယ်ကဘာသူကဘာသားပေါင်းအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ